ခြင်းလေးဟိုဟာပုံမှန်နီးဆိုတော့အော်နေပါဘူးဒီမှာတော့နေတာနည်းနည်းလေးရယ်သူတို့ဘိုးဘိုးလေးအများကြီးရှိတယ်အဲဒါဘိုးဘိုးရာကြီးကြီးရကြောင်းနေဘိုးဘိုးကြီးရဲ့ကိုရာကြီးပုံကြီးလေးမှာတော့မတကောင်းအစည်းဆုံးမှာတော့အဲဒါငွေကြီးတောင်းတယ်ဒီကောင်ကဘာသူသူကောင်တော့